မြန်မာနိုင်ငံမှာ73စီရှားပါပြက်လက်မှုနဲ့ဇက်တိုက်ကျုံတွေ့ခဲ့ရပြီးနောက်73စီတင်သွင်းသူတွေအတွက်အမေရိကန်ဒေါ်လာတန်တရာပံ့ပိုးပေးမယ်အကြောင်းဗဟိုဘဏ်ကကြေညာပါတယ်ဒီလိုကြေညာချက်ထွက်ပြီးနောက်ပိုင်း73စီဈေးနှုန်းအနည်းငယ်ညင်သွားပေမဲ့ဩဂုတ်လ30ရက်နေ့ VOA ကဆက်သွယ်မေးမြန်းချိန်မှာတော့73စီဈေးနှုန်းတွေပြန်တက်လာတယ်လို့ပြည်တွင်းကသတင်းရှင်းမြစ်တွေကပြောကြပါတယ်။အမေရိကန်ခြေစိုက်စီးပွားရေးပညာရှင်ဦးစိန်ထေကတော့ဗဟိုဘဏ်က73စီတင်သွင်းသူတွေအတွက်အမေရိကန်ဒေါ်လာတန်တရာပံ့ပိုးမယ်ဆိုတဲ့ကိစ္စဟာဈေးကွက်ကိုယာယီကုသမှုသာဖြစ်တယ်လို့သုံးသပ်ပါတယ်။ယာယီအားဖြင့်ဆေးမီတို့နည်းနဲ့သူကပါတယ်လူတော်မဟုတ်ပဲနဲ့နေကြောင်းနဲ့အိတ်ထက်သွားရင်နည်းနည်းရောက်ပေးလိုက်ပြန်သွန်းလိုက်ဈေးလေးပြန်ကြလိုက်ဒါပေမဲ့ရေချီမှာခုမှရဘော်ရလန်းမရှိတဲ့ကောင်မှအဲ့လိုမျိုးယာယီဤနဲ့တော့ပြန်ကိုထုတ်ပေးဖို့တော့ခက်လာတယ်ပြဿနာဖြစ်တယ်မြန်မာစစ်ကောင်စီဘက်ကတော့စီတင်သင်းမော့တွေဆက်လက်စိုက်ကပ်နေပြီးဈေးကွက်အတွင်အချိန်မီဖြန့်ဖြူးနိုင်အောင်ဆောင်ရွက်နေကြောင်းနိုင်ငံပိုင်ရုပ်သံကနေကြေညာပါတယ်73စီရရှိရေးအတွက်ကားတန်းရှိကြီးနဲ့စောင့်ဆိုင်းကြရတဲ့အခြေအနေကိုလည်းအတိအမှတ်ပြုပြောပါတယ်နေပြီးတော့ရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာရင်တန်းစီဝယ်ယူမှုများပြားလျက်ရှိတာကြောင့်ရောနေကြစီတချိန်တည်းမှာပဲ73စီကိုလူတလောက်သာဝယ်ယူချဖို့လေလူဒုကိုနိုင်ငံပိုင်ရုပ်သံကနေထုတ်လွှင့်ပြီးပန်ကြားနေပါတယ်။တစ်ဆက်တည်းမှာပဲနိုင်ငံတော်ရဲ့ကြီးမှုတိုက်ပွဲတွေရှိနေတဲ့အခြေအနေတွေကြောင့်73စီဖြန့်ဖြူးရေးမှာအခက်အခဲကြုံရပါတယ်။ဒါကြောင့်ရန်ကုန်မန္တလေးလိုမြို့ကြီးတွေနဲ့တခြားဒေသတွေမှာ73စီစီးနှုန်းကတိတိတသာကွာခြားနေပါတယ်။73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကဩဂုတ်လ30ရက်နေ့မှာထုတ်ပြန်တဲ့ရန်ကုန်မန္တလေးနောက်နေပြည်တော်နဲ့တခြားတိုင်းနယ်ပြည်နယ်မြို့တော်တွေအတွေ့ရည်ညွှန်းလက်လီဈေးနှုန်းထုတ်ပြန်ချက်မှာတော့ရန်ကုန်မှာ92လီတာကို3100ကျပ်အဖြစ်သတ်မှတ်ထားပေမဲ့လို့လဲတိုက်ပွဲတွေပြင်းထန်ခဲ့တဲ့ရှမ်းပြည်မြောက်ပိုင်းဒေသကကျိုင်းတုံမှာတော့92လီတာကို9500ကျပ်အဖြစ်သတ်မှတ်ထားတာပါဒါပေမဲ့မှောင်ခိုဈေးကတော့ဒီလိုမဟုတ်ပါဘူး73စီဈေးရွှေဈေးဒေါ်လာဈေးထိုးတက်ခဲ့တဲ့ဩဂုတ်လလယ်ပိုင်းတုန်းကမန္တလေးဒေသခံတဦးက VOA ကိုအခုလိုပြောပြပါတယ်ကိုရောမန္တလေးတော့9000ပဲ92ကဟောအဲ့လိုရှိတယ်မဟုတ်မြမရေနံနဲ့ဓာတုဗေဒလုပ်ငန်းရေနံဓာတုဗေဒစက်ယုံစုတံပရာကံကနေထုတ်လုပ်တဲ့ဓာတ်စီဂါလန်6သိန်းကိုနှစ်တုပ်ခွဲပြီးစက်တင်ဘာလ3ရက်နဲ့စက်တင်ဘာလ18ရက်တို့မှာတင်တာစနစ်နဲ့ဖွင့်လှစ်ရောင်းချမဲ့တင်တာကိုဖျက်သိမ်းတဲ့အကြောင်းစွန့်အင်ဝန်ကြီးဌာနကဩဂုတ်လ26ရက်နေ့မှာလဲကြေညာထားပါတယ်မြန်မာနိုင်ငံအနေနဲ့73လောင်စာစီရရှိရေးမှာပြည်ပကတင်သွင်းမှုကိုအဓိကအားထားနေကြရတာဖြစ်ပါတယ်ဒီအချိန်နေမှာမြန်မာနိုင်ငံတွင်းတိုက်ပွဲတွေကြောင့်နေဆက်ကုန်သွယ်ရေးကျဆင်းမှုပင်လယ်ရေကြောင်းကုန်သွယ်ရေးမှလည်းအနောက်နိုင်ငံတွေရဲ့စီးပွားရေးအရာဒဏ်ခတ်ပိတ်ဆို့မှုတွေကြောင့်နိုင်ငံအတွက်ပို့ကုန်ဝင်ငွေရရှိမှုကျဆင်းတာဟာဆိုရင်မရှိမဖြစ်သွင်းကုန်တွေတင်သွင်းရေးအပေါ်မှာစိုးစိုးရွာရွာရိုက်ခတ်မှုဖြစ်ရတာလို့အမေရိကန်ခြေစိုက်စီးပွားရေးပညာရှင်ဦးစိန်ထေးက VOA ကိုပြောပါတယ်။နိုင်ငံတွေကလည်း land ကဟို trade ကိုခေါ်တယ် border trade ပေါ့ဗျာ။နေဆက်ကုန်သွယ်ရေးကရတယ်မြန်မာနိုင်ငံမှာရှိတယ်။နိုင်ငံများကရရလမ်းထဲမှာကြည့်လို့ရှိရင်နေဆက်ကုန်သွယ်ရတာက 40% ကတော့ဝင်းနီးပေါ့ဗျာ။အဲ့မှာတရုတ်ကလည်းပိတ်သွားဟုတ်တယ်မလား။မြန်မာဗဟိုဘဏ်ဘက်က73စီခန်းနာအတွက်အမေရိကန်ဒေါ်လာတန်တရာစီစဉ်ပေးမယ်အကြောင်းကြေညာပေးမယ်ဈေးနှုန်းကိုတော့ဖော်ပြမထားပါဘူး။စစ်ကောင်စီထိန်းချုပ်တဲ့ဗဟိုဘဏ်ကတော့အမေရိကန်ဒေါ်လာကို2100ကျပ်သတ်မှတ်ထားပေမဲ့ပြည်ပဈေးကွက်မှာတော့အမေရိကန်ဒေါ်လာကျပ်9000ထိရောက်ရှိခဲ့ပြီးဩဂုတ်လကုန်ပိုင်းမှာတော့ဒေါ်လာကိုကျပ်6000အောက်ရှိနေပါတယ်။ငွေလဲနှုန်းအပြောင်းလဲဟာဆိုရင်လဲ73စီတင်သွင်းဖြန့်ဖြူးမှုအတွက်အဓိကအခက်အခဲဖြစ်စေပါတယ်။လျှက်စစ်မီမမှန်တာကြောင့်မိဇက်ကိုအားထသုံးကြရတဲ့စီးပွားရေးလုပ်ငန်းတွေနဲ့ကျန်းမာရေးစောင့်ရှောက်မှုမှာလည်း73စီရှားပါးတာကြောင့်အခက်အခဲဖြစ်ရပါတယ်။ပြည်ပတင်သွင်းမှုကိုအဓိကထားရတဲ့73စီလုံလောက်အောင်တင်သွင်းဖြန့်ဖြူးနိုင်ရေးအတွက်စစ်ကောင်စီမှာဝင်ငွေအလုံလောက်မရှိဘူးလို့အမေရိကန်ခြေစိုက်စီးပွားရေးပညာရှင်ဦးစိန်ထေကပြောပြီး73စီအခက်အခဲဆက်ရှိနေနိုင်တာကို VOA ကိုအခုလိုပြောပါတယ်ပြောချင်တာကသွန်းကုန်ရေတံဘိုးဟာပုဂ္ဂိုလ်နဲ့နော်ညားတယ်နော် trade balance ကလည်း trade balance ဆိုပုဂ္ဂိုလ်နဲ့သွန်းကုန်မှာ balance ချုပ်လို့စည်ရင်းအရစုကားကောင်းနေကြည့်တဲ့အခါမှာ minus 0.0 ဖြစ်တာနေပြီးတော့အခုသူအာနာသိန်းနဲ့တက်တယ်လား 2.4 minus နော်
မနေ့ကဆိုလို့မနေ့ကတော့2023ပေါ့ဘလို့ပြဆို3-3.1 ကိုကျွန်တော်တို့2024အစခေါ်တာပေါ့ဗျာသူကဘိုက်ဂျက်ကြီးကနေတော့ရအောင်မတ်ဆာဘာဖြစ်လာဆိုမိုင်းတို့3.7ကိုပြောတာ easy ပါနေဆက်ကုံသွဲရေးကိုအဓိကထားရတဲ့မြမစီးပွားရေးမှာနေဆက်ကုံသွဲရေးဝင်ငွေကျဆင်းမှုကိုစစ်ကောင်စီဘက်ကလည်းအတိအမှတ်ပြုပြောပါတယ်စစ်ကောင်စီထိ ंछ ုပ်တဲ့နိုင်ငံပိုင်မြမအလင်းသတင်းစာမှာအခုနှစ် AB နဲ့မေလအတွင်းတရုတ်မြန်မာနေဆက်ကုံသွဲရေးကနေအမေရိကန်ဒေါ်လာ3,400ရခဲ့တယ်လို့ဇွန်လထဲမှာဖော်ပြပါတယ်ဒါကပြီးခဲ့တဲ့2023ခုနှစ်ကာလကထက်ဒေါ်လာ3,000ကျော်ရော့ချသွားတာလို့យေတာထားပါတယ်မူဆဲလွယ်ကျဲချင်းရွှေဟော်ကံပိုက်တီကျိုင်းတုံနေဆက်ဂိတ်တွေကနေကုံသွဲခဲ့တာဖြစ်ပြီးမူဆဲကတော့ဒီထဲမှာကုံသွဲမှုတန်ဖိုးအများဆုံးဖြစ်တယ်လို့မြန်မာအလင်းသတင်းစာကဖော်ပြထားပါတယ်ရှင်